ခိုးရှိရှိတုန်းကတော့အုပ်ကြီးတစ်ခုမှာကျွတ်တွေအုပ်ချုပ်တဲ့နိုင်ငံလေးတစ်ခုရှိပါတယ်။အဲ့ဒီနိုင်ငံလေးကတစ်ပင်ကြီးတစ်ပင်ရဲ့အမြင့်တွေကြားမှာရှိပြီးကျွတ်တွေဟာသူတို့ရဲ့ခေါင်းဆောင်ကျွတ်ပရင်ကိုအလွန်လေးစားကြပါတယ်။ကျွတ်ပရင်ကလည်းသူ့ပြည်သူတွေကိုချစ်ပြီးဉာဏ်ပညာနဲ့ပြည့်စုံတဲ့ခေါင်းဆောင်ကောင်းတစ်ယောက်ဖြစ်ပါတယ်။ဒီနေ့မှာတော့ကျွတ်ပရင်ကသူ့နန်းတော်အပြင်ဘက်မှာရပ်ပြီးပြည်သူတွေကိုကြည်နေတယ်။ကျွတ်တွေဟာအလုတ်စူးစမ်းနေကြတယ်။တချို့ကအစာရှာနေကြတယ်။တချို့ကကလေးတွေကိုပြုစုနေကြတယ်။တချို့ကမြေတွင်းအသစ်တွေတူးနေကြတယ်။ရုတ်တရက်ပဲကောင်းကင်ကြီးကိုမှောင်မဲလာပြီးလေပြင်းတိုက်ခတ်လာတယ်။မိုးကြိုးပစ်တန်တွေနဲ့အတူမိုးရွာသွန်းလာတယ်။ရေတွေဟာကျွတ်တွေရဲ့နေအိမ်တွေထဲကိုစီးဝင်လာတယ်။ကျွတ်တွေအားလုံးလန့်သွားပြီးထွက်ပြေးကြတယ်။ကျွတ်ပရင်ကသူ့ပြည်သူတွေကိုအေးအေးဆေးဆေးနေဖို့ပြောပြီးမိယာကိုတက်ကြဖို့အမိန့်ပေးလိုက်တယ်။ရေတွေတက်လာတာနဲ့အမျှကျွတ်တွေဟာတစ်ပင်ကြီးရဲ့အကိုင်းခတ်တွေပေါ်ကိုတက်ကြတယ်။ဒါပေမဲ့ကျွတ်တကောင်ကသူ့ရဲ့သားမယ်လေးကိုရှာမတွေ့လို့ရေထဲမှာပြန်ရှာနေတယ်။ကျွတ်ပြည့်မြင်တော့ချက်ချင်းပဲရေထဲခုန်ဆင်းပြီးအဲ့ဒီကျွတ်ငယ်လေးကိုကယ်တင်ခဲ့ပါတယ်။ရေကြီးမှုပြီးသွားတော့ကျွတ်တွေရဲ့နေအိမ်တွေပြင့်စီးသွားပြီးကျွတ်ပြရင်ကသူ့ရဲ့ပြည်သူတွေကိုစုယုံပြီးအိမ်အသစ်တွေပြန်ဆောက်ကြဖို့ဦးဆောင်နေသူကိုယ်တိုင်လည်းအားစိုက်ကူညီခဲ့ကြတယ်။ရက်အနေငယ်အတွင်းမှာပဲကျွတ်တွေရဲ့နေအိမ်ကောင်းကောင်းလေးကိုပြန်ရလာတယ်။ဒါပြင်နဲ့ပြဿနာတစ်ခုကြုံလာပြန်ရောကျွတ်တွေရဲ့အစာတွေအကုန်ရေမျောပါသွားတယ်။အစာရှာဖို့ခက်ခဲလာပါ၏။ကျွတ်တွေဟာအယမ်းပိုက်စာနေတာကြောင့်ကျွတ်ဘရင်ဟာသူ့ရဲ့တပည့်တွေကိုလူတွေရဲ့ရွာကိုသွားပြီးအစာရှာဖို့အဆုံးဖြတ်လိုက်တယ်။ညဘက်ရောက်တော့ကျွတ်ဘရင်ကကျွတ်အုပ်စုကိုခေါ်ပြီးရွာတွေကိုဝင်သွားပါတယ်။ရွာတွေကိုရောက်တော့စပားကြီးတစ်ခုကိုတွေးလိုက်တယ်။ဒါပေမဲ့အဲ့ဒီစပားကြီးမှာကြောင်ကြီးတစ်ကောင်ကစောင့်နေတယ်။ကျွတ်တွေကြောက်သွားပြီးမဝဲမရဲဖြစ်နေတယ်။ကျွတ်ဘရင်ကဉာဏ်ပညာနဲ့ဖြေရှင်းတယ်။သူကကျွတ်တဆုကိုကြောင်အိတ်နေတဲ့အိမ်ရှိမှစူညံအောင်လုပ်ခိုင်းတယ်။ကြောင်ကြီးကြာသွားတော့အဲ့ဒီကျွတ်တွေနောက်ကိုလိုက်သွားခဲ့ပါတယ်။ကျွတ်ဘရင်နဲ့ကြံတဲ့ကျွတ်တွေနဲ့အိမ်ထဲကစပားရှိတဲ့နေရာကိုသွားပြီးစပားတွေကအယမ်းများနေတာကြောင့်အယမ်းကိုပျော်နေပါတယ်။စပားတွေကိုယူနိုင်တဲ့လောက်ကိုယူလာခဲ့တယ်။အဲ့ဒီနေရာစပြီးကျွတ်တွေဟာဉာဏ်ပညာရှိတဲ့ကျွတ်ဘရင်ရဲ့လမ်းညွှန်မှုနဲ့ဒီရွာကနေအစာရှာနည်းကိုသိလာတယ်။ကျွတ်ဘရင်ကလည်းသူ့ရဲ့ဖီတူတွေကိုပြောတယ်။စီးလုံးညီညွတ်မှုနဲ့ဉာဏ်ပညာနဲ့တုံပြီးတာမငါတို့အားလုံးအသက်ရှင်နိုင်သွားမှာ။အရေးကြီးတဲ့စီးလုံးညီညွတ်မှုကိုနားလည်အောင်ရှင်းပြခဲ့ပါတယ်။အဲ့ဒီကစပြီးကျွတ်တွေရဲ့နိုင်ငံလေးဟာဘာကိုကြောက်စရာမလိုပဲအေးအေးချမ်းချမ်းနဲ့နေထိုင်သွားကြပါတော့တယ်။ My home, and this we work hard, we play hard, and we share everything. Come on, let's gather harvest. Ha! Look at that berry, so juicy.